ကိုဗစ်-19ကြောင့်ထိုင်းနိုင်ငံရိုးရာဆိုင်ငံတွေမှာတော်ရောက်လုလုပ်ကြပြီးလုပ်ငန်းများရှင်နားလိုက်တာကြောင့်နေရပြလာတဲ့ကရင်တိုင်းဒေသ၃၀၀ကျော်မှာကွေးမီနတီစင်တာမှရှိတဲ့အတွက်အခက်အခဲများဖြစ်ပေါ်နေတယ်လို့သိရပါတယ်။ကွေးမီနတီစင်တာကလည်းမြေရာတော့ရှိတယ်။နားတော့ဖြစ်ကမလုပ်ဖြစ်တော့ဘူးလို့ထင်ကြတယ်။ဟိုတို့ကဟိုဒီလိုရေးစိတ်ထဲမှာရောတနည်းနည်းနဲ့ထဲတော့တုံးနေထဲတော့ဝင
แต่ฉันเล่นชุดเดียวแล้วฉันก็รู้เรื่องของฉันထိုင်းနိုင်ငံရောက်ကြေးကွင်းဝကရင်တိုင်းရင်းသားများအားနေရတူပြန်လာနိုင်စေရအတွက်ကွန်မြူနတီစင်တာတစ်ခုအားမြေငါဧကခွဲခန့်မှာကရားပြည်နယ်အစိုးရနဲ့ဆရာတော်ရှင်စန္ဒာဒီကတို့ဦးဆောင်မှုနဲ့မြန်မာနိုင်ငံစီးပွားရေးလုပ်ငန်းရှင်များမှပူးပေါင်းလှူဒန်းပြီး AMP Company မှတိစောက်ပေးသွားရဲ2019မေလမှာပံမက်ကြီးရွာတို့လာရောက်ကြပြီးဂရုပေးပြောကြားခဲ့ခြင်းဖြစ်ပါတယ်စင်တာမှာရွေးရအထက်နဲ့လက်ဝဲရည်တနာပစ္စည်းဆိုင်20ဆိုင်ပေ150ခန်းမဆောင်တစ်ဆောင်ပေ150ဖူးဆဲဘောလုံးကွင်းတစ်ခွင်ဧည့်သည်များလာရောက်နားနေရပေ40 30နှစ်ဖက်အေရိတ်သားကားပါကင်းနှစ်ခုကရမ်းရွေးရစားတောက်ဆိုင်ရေပန်းဥယျာဉ်တစ်ခုကရမ်းရွေးရပြတိုက်တစ်တိုင်တအီကကျော်ရှိတဲ့ပြိုးဥယျာဉ်တစ်ခုတို့ကိုစောက်လုပ်ပေးမယ်လို့ကတိပေးခဲ့တာဖြစ်ပါတယ်ယခုအခါထိုင်းနိုင်ငံမှာပြန်လည်ရောက်ရှိလာကြတဲ့ကရမ်းမိသားစုများမှာကိုဗစ်အလုံခီးသွားလုပ်ငန်းများပြန်လည်စတင်ပါကပြည်တွင်းမှာသာအဆင်ပြေပါကထိုင်းနိုင်ငံသို့ပြန်လည်သွားရောက်ရန်အများစုမှာဆန္ဒမရှိကြကြောင်းပတ်ပတ်မှာသာနေထိုင်လိုကြကြောင်းပြန်လည်ဝင်ရောက်လာသူတွေကပြောပါရယ်ကရပြည်နယ်ဒီမိုဆိုမြို့နယ်ပံပတ်ကျေးရွာအုပ်စုမှာ community center အားမြန်မာနိုင်ငံလုံးဆိုင်ရာစီးပွားရေးလုပ်ငန်းရှင်များအသင်းမှလှူဒန်းပေးမယ်လို့ကတိပေးခဲ့တော့လဲနှစ်နှစ်ခန့်ကြာသည့်အထိဆောင်ရွက်ပေးခြင်းမရှိသေးဘူးလို့သိရပါတယ်။ဆောက်လုပ်ပေးခြင်းမရှိတဲ့အခြေအနေကိုခုံးမောင်သားကအခုလိုပဲပြောပါတယ်။တကယ်ကလည်းသူတို့ဒီလုပ်ပေးမဲ့ရိုးရာအိမ်လုံး28လုံးဟာမဟုတ်တော့ဘဲနဲ့တကယ်ကဒီဥမာတချို့ခိုင်းအောင်ရောက်သားတဲ့လူတွေထက်စာရည်ဒီသမရှိနေတဲ့လက်ကျန်ရှိနေတဲ့လူတွေကနေခိုင်းအောင်အလုပ်သွားမလုပ်ဖို့ကပို့ပြီးတော့ဥစားပေးနေဆိုတဲ့ဟာမျိုးကဖြစ်သွားတယ်။အဲ့လိုဖြစ်သွားတဲ့အချိန်မှာကြာပြီးခုမှ community center ကဒီမှာရှိတဲ့လူတွေလောက်ကန်ထွက်လန်းရအောင်လို့ဆိုပြီးတော့ဒီလိုပြန်ပြီးပြောင်းပေးလိုက်တယ်လို့ဖြစ်တယ်။ရှင်စန္ဒာရီကနေသူတွေပါတယ်ဆိုအဲဒုံကတရားပြနေဆိုရလည်းပါတယ်ထိုင်းနိုင်ငံမှာတွားရောက်နေထိုင်လောက်ကိုက်တဲ့မြန်မာနိုင်ငံသားကရင်တိုင်းရင်းသားများမှထိုင်းကုမ္ပဏီများမှလစာဖြင့်အလုပ်ခန့်ထားပေးပြီးတစ်လလင်းဘတ်4000နဲ့ဆန်တပုံးရရှိကြပြီးသားသမီးများကိုကြောင်းထားပေးခြင်းခင်မွန်းတဲ့များကိုလည်းစင်စကန်များမှအလုပ်ကိုက်ဖန်တီးပေးကြတယ်လို့သိရပါပါတယ်